ချီလာစွာသောညီကူမောင်နှမအပေါင်းတို့ယနေ့ဟာ34ချိန်မြောက်တမန်တရမဲ့ရဲ့ပုတ္တဖူးနေ့ဖြစ်ပါတယ်မေဆရိုရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေမြမပြည်ကြီးလည်းမကြမီအလင်းမြန်ငြိမ်းချမ်းနိုင်ပါစေလို့ဆန္ဒပြုဆုတောင်းပေးလိုက်ပါတယ်တခါကညတညမှာလူနှစ်ဦးကကြေယောင်လယောင်တွေကိုအားကိုးပြီးတော့တစ်တော်ကြီးတစ်ခုကိုဖျက်တမ်းနေတော့ရုတ်တရက်တိမ်တွေဖုံးအုပ်ပြီးကြေယောင်လယောင်လည်းပျောက်သွားပါတယ်မိုးတိမ်တွေပိုထူထက်လာပြီးလျှက်စီးတွေလည်းလက်နေခဲ့ပါရဲ့အဒီလိုမိုးမောင်ကျပြီးလျှက်စီးတွေလက်နေတဲ့အတွက်တဦးကတော့စူဆဲကျိမ်းမောင်းနေခဲ့တယ်နောက်တဦးကကြတော့စူဆဲကျိမ်းမောင်းတာမျိုးမလုပ်ဘဲလျှက်စီးအလက်လိုက်ဝင်းနဲ့ဖြစ်သွားတဲ့အချိန်မှာအဒီချိန်မှာရှေ့မြင်ဝင်းကိုကြည့်ပြီးတော့အပြေးတစ်ပိုင်းလေးနဲ့ခီးဆက်ပါရဲ့မှောင်သွားတဲ့အချိန်ခဏရက်လိုက်လျှက်စီးဝင်းလက်သွားတဲ့အချိန်ခရီးဆက်လိုက်နဲ့လုံရင်းနဲ့သူဟာတစ်တော်ကြီးကိုကြော်လွန်ပြီးတော့လိုရာခရီးကိုရောက်သွားနိုင်ခဲ့တယ်။ပထမတဦးကတော့စူဆဲကျိမ်းမောင်းရင်းနဲ့တိုးထဲမှာပဲမိမိရက်နေတဲ့နေရာမှာရင်လမ်းပြောက်ပြီးကြံခဲ့ပါရဲ့ညီကောင်မောင်နှမအပေါင်းတို့ဒီဖြစ်ပျက်လေးမှာနှစ်ဦးစလုံးတွေအမောင်တို့လွှမ်းမိုးခံရသလိုနှစ်ဦးစလုံးတွေလျှက်စီးရောင်တွေရရှိခဲ့တာဖြစ်ပါရဲ့တဦးကကြတော့ကြားရောက်လာတဲ့ဒုက္ခအခက်ခဲအဆင်မပြေမှုတွေကိုထိုင်ဆဲနေရင်းနဲ့လမ်းပြောက်ကြံခဲ့တယ်။ဒုတိယတဦးကကြတော့ကြားရောက်လာတဲ့အခက်ခဲတွေကိုညီးတွားမနေပဲထိုအခက်ခဲကြားမှာရှိနေတဲ့အလင်းရောင်ကိုအခွင့်အရေးတစ်ခုအနေနဲ့အယမိအသွုံးပြနိုင်ခဲ့တဲ့အတွက်လိုရာခီးပန်းနိုင်ကိုရောက်ရှိသွားနိုင်ခဲ့တာဖြစ်ပါရဲ့။ညီကောင်မောင်နှမပေါင်းတို့ယနေ့ဖတ်ရှုရတဲ့ဧဝံဂေလိကျမ်းစာတော်မြတ်မှာသခင်ခရစ်တော်ရဲ့နာမတော်ကြောင့်မတရားဖန်ဆင်းညှင်းဆဲခြင်းတွေရှိမယ်တဲ့အချင်းတောင်များမှာလည်းအနံခြင်းတွေခံရမယ်ဒါပေမဲ့ထိုမှုရာဟာဘုရားသခင်ရဲ့နာမတော်ကိုတက်တည်ခံရန်အချိန်ကာကောင်းလည်းဖြစ်တယ်ဆိုပြီးတော့ကြားရောက်လာတဲ့အခက်အခဲတွေကိုစိတ်ပြတ်ခြင်းမရှိဘဲအခွင့်အရေးတစ်ခုအနေနဲ့အသုံးပြုတတ်ရန်ညွှန်ကြားနေရာရောက်ပါတယ်ကျမ်းစာမှာဤသို့တွေ့ရတယ်သို့တော်ဤအချင်းရာများအလုံးမဖြစ်ပျက်မီလူတို့သည်ငါ၏နာမကြောင့်သင်တို့ကိုဖန်ဆီးညင်စေကြလိမ့်မည်။သူတို့သည်သင်တို့ကိုတရားစရာများနှင့်အကျဉ်းထောင်များတွင်အနံ့ကြ၍သင်တို့သည်ဘုရင်များနှင့်မြို့ဝန်များ၏ရှေ့မောက်သို့ခိုဆောင်ခြင်းခံရလိမ့်မည်။ဤဒီကသင်တို့တတ်သိခံရန်အချိန်ကာကောင်းဖြစ်လိမ့်မည်ဆိုတော့ရှင်လူကာအခန်းကြီး21အငယ်12ကနေ23မှာတွေ့ရပါတယ်။ I am the truth.ငါသည်အမှန်တရားဖြစ်၏လို့သခင်ခရစ်တော်ဘုရားကိုယ်တိုင်မိန့်ကြားခဲ့တာလည်းရှိတယ်။ဒါကြောင့်အမှန်တရားကြောင့်မတရားဖန်ဆင်းညင်းစေခံရတာမတရားအမှုစီရင်ပြီးတော့အကျဉ်းထောင်ချခံရခြင်းများဟာလေသခင်ခရစ်တော်ရဲ့နာမတော်ကြောင့်ဒုက္ခခံရခြင်းလို့လည်းဆိုနိုင်ပါရဲ့။အမှန်တရားတိုင်းနေတိုင်းကြင်ကြံခြင်းဟာသခင်ခရစ်တော်ရဲ့တမန်တော်တော်ကိုလိုက်နာခြင်းနှင့်ဖျားသခင်ကိုတတ်တည်ခံခြင်းပါပဲ။သင်တို့တွင်အချို့ကိုသူတို့တတ်ကြလိမ့်မည်သင်တို့သည်ငါ၏နာမကြောင့်လူအပေါင်းတို့၏မုန်းတီးခြင်းကိုခံကြရလိမ့်မည်ထို့သောသင်တို့၏ဥကောင်းမှစံကြီးပင်တပင်မြပျက်စီးဆုံးရှုံးလိမ့်မည်မဟုတ်တီးကြီးခိုင်မာခြင်းအဖြစ်သင်တို့သည်သင်တို့၏အသက်ကိုပိုင်ဆိုင်ကြလော့ဆိုတော့ရှင်လူကာအခန်းကြီး21အငယ်19ကနေ19မှာအားပေးထားတာလည်းတွေ့ရပါတယ်မတမာတဲ့သူတွေကသခင်ခရစ်တော်ရဲ့နာမတော်ကြောင့်တနည်းအားဖြင့်အမှန်တရားကြောင့်သင်တို့ကိုမုန်းတီးပြီးတော့အချို့ကိုတတ်လိုက်မယ်။ဒါပေမဲ့ထိုအရာကိုမကြောက်ရွံ့ပဲထိုအခက်အခဲတွေကိုအခွင့်အချိန်ကာကောင်းဖြင့်မှတ်ယူပြီးတော့မှအဆုံးတိုင်အောင်တည်ကြည်ခိုင်မာခြင်းနဲ့ထာဝရတဲ့ရရှိနိုင်အောင်အောင်ဝဲခံနိုင်အောင်ကြိုးစားကြပါလို့သင်တို့ကျွန်တို့ကိုခွန်အားပေးနေတယ်။ဒါကြောင့်သင်တို့ကျွန်တို့ကြိုးစားကြရမယ်။ဒါကြောင့်သင်တို့ကျွန်တို့ကြိုးစားကြမယ်ဆိုရင်သင်တို့ရဲ့ဥကောင်းမှာစံကြီးပင်တပင်ကိုမြပျက်စီးဆုံးရှုံးလို့ညီမဟုတ်ဆိုပြီးတော့เนาะအဲ့လိုပျက်စီးဆုံးရှုံးခြင်းမရှိအောင်တနည်းအားဖြင့်ကျွန်တို့ရဲ့ဝိညာဉ်အသက်မဆုံးရှုံးအောင်ဘုရားသခင်ကကာကွယ်စောင့်ရှောက်ပေးနေမယ်ဆိုပြီးတော့သခင်ခရစ်တော်ကခွန်အားပေးနေတယ်ဒါကြောင့်ညီကောင်မောင်နှမအပေါင်းတို့ကာယရေးမှာတော်လကောင်းဝိညာဉ်ရေးမှာတော်လကောင်းအမှန်တရားတွေမတရားဖိနှိပ်မှုများရင်ဆိုင်ရတဲ့အခါစိတ်ပြက်အံပြောခြင်းမရှိပဲထိုတို့ဖြစ်နေမဲ့အစာအဆုံးတိုင်အောင်တည်ကြည်ခိုင်မာသောဓမ္မဘက်တော်သားများဖြစ်နိုင်အောင်ကြိုးစားရင်းနဲ့တူလိုအပ်သောကျေးဇူးများဆက်လက်တောင်းခံသွားကြပါစို့